ဟဲ့မာဘီဘရခိုင်တိခေါင်းတောင်းဖို့အစီအစဉ်ကနေဒီကိုပြောဆိုပါရစေ။ဟုတ်ပါရဲ့။ကျွန်တော်တို့ဘရခိုင်အမဘီဇာနေဒီကိုတိခေါင်းတောင်းဖို့ဆိုခဲ့။အဓိကနေဒီကိုစာချစ်တကောင်းနှကောင်းပဲရရသပါ။အုံမာနေဒီကိုကျွန်တော်ပြောပြပါမယ်။တာရီဇာဘာတိခေါင်းတောင်းဖို့ဆောင်ပါရစေ။အဆိုတို့ဇာတူရဲ့ဇာတိခေါင်းကို အဆိုတို့ဇာတူရဲ့ဇာတိခေါင်းကိုအဆိုတို့ဇာတူရဲ့ဇာတိခေါင်းကိုအဆိုတို့ဇာတူရဲ့ဇာတိခေါင်းကိုဒီကလက်ရှိကနေဒီကေကျွန်တော်ကဇာနိုင်ငံဇာမြို့မှာနေထိုင်ရဒါလုတ်ဒီညစာတိကိုပြသဖို့ဒီ ဝေဒီစီချမ်ပါရီအကေလို့နေပြီကေအရှုံးသုံးနေပြီကေဖုန်ပွေထားဆောင်ဆိုလို့ဟိတ်ကလေးသားအော်ဒါမှာရီချမ်ပါညာတော်ကနေပြီကေကျွန်တော်နာမည်ကဇာသူပါအင်တီခေါင်နေပြီကေဇာသူအတွက်ဇာရီရှက်နဲ့တောင်းလာရီမေမေပါပါတို့ရှိုက်သူအတွက်အင်မအတွက်အမျိုးအတွက်ဘရာဗိုလွမ်းလို့ ရောက်ပိုင်နေပြီကေပြပိတ်ဆုံးဆုံးရှေရီဘီစီချမ်ပါရီအမျိုးရောကနေပြီကေစာရှိတဂရုံးနဂရုံးရီရဆပါအလွန်ဆုံးကြတဲ့မင်းကောင်မကပါတနော်လောရဆာနေပြီကေနိုင်ဝက်နီဘကပါတခါတလေအင်တာနက်လိုင်းမကောင်းစားကတမျိုးအပ်လို့လုံးလို့မရဟောပါရောက်တခါတလေကျွန်တော်ဘာမှအမျိုးရောတောင်းစားချရေတေခရောင်းမရှိတကယ်ဟိုယူကျူးထဲမှာလိုက်ခါတောင်းရပန်ပြန်ပြောင်းပြီးကေ ကျွန်တော်ကနေပြီးကေလောဘီရဆပါအနည်းဆုံးအားလုံးနေပြီးကေနိုင်ွယ်မိနစ်နစေနိုင်ွယ်လောက်ကြပါဘူးပုံကနေပြီးကေအဲဒီလောက်အဲဒီလောက်ရောက်ပဲလောက်ရောက်နေပြီးလောက်ကြပါဘူးဟုတ်ပါရောကျွန်တော်နေပြီးကေအခုနောက်ထောင်နေရေဗီဒီယိုဖိုင်ရဲ့ကွန်မန့်ဘောက်ထဲမှာကွန်မန့်ဘောက်ထဲမှာနေပြီးကေကွန်မန့်ရီးပြီးကေတောင်းဆိုဖို့အစီအစဉ် ชาลีไลน์นี่มาเอาล่ะต้องสมมุติอาซีซั่นโกสัตว์ตองไล่ไปเยอะกูเชียร์ซาบิเกจันเราเกมเมเอกเนโซโลเฮงเกเอกเนโซเกกาตาบดีมออองกาเนเอกเนออองกาเนก็มาซาโลเนบิเกลาโพกาตาบดีเนอธิติครองจองสมมุติอาซีซั่นโกเดบิวดีโอไฟน์กูแมบาวเทมา รีพีท လာကပါကျွန်တော်လည်းဒီကေအတက်နဲ့ဆုံးအမှန်ဆုံးနေပြီကေလောက်ပြီးကေအမျိုးတို့အတွက်တောင်းပြီးလာပါမယ်တခါတလေနေပြီကေအင်တာနက်လိုင်းမကောင်းလို့အင်တာနက်လိုင်းမကောင်းလို့နေပြီကေနောက်ကျနေကြာနေစာတွေကိုသိခံပြီးကေခွန်လာနာလေဘီစီချောင်းပါရယ်တခါတလေကြာကေတချို့တလေကကျွန်တော်တောင်းထားတဲ့ဖိုင်ကိုမတောင်းသိမ့်ပါလားမတောင်းသိမ့်ပါလားပရိုကပါရယ် အမျိုးတောင်းထားတဲ့ဖိုင်ကနေပြီးတော့မှစီနီယာလိုက်ဟင်းပါရယ်။ဟိုမှာနေပြီးကေ 1 ဟာဝါအကိုးမှာတော့မှနေပြီးကေမိန်းနိမ်ပေါ် ရဲ့လူကိုဥစားပြီးအယောင်ဆုံးတောင်းထားတဲ့လူကိုဥစားပြီးပြီးကေကျွန်တော်ကတောင်းပြီးစပ်ဖိုက်ပါရယ်။ယခင်စိတ်မကောင်းစရာတစ်ခုကနေပြီးကေကျွန်တော် Facebook account နေပြီးကေ rap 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 အပိုက်ခံရပါရယ်။ယခင်အခုနေပြီးကေ Arcan Music Request Program ကိုလေးတော့အခု day page ကိုလေးတော့နေပြီးကေ ပယ်ရဆာနရက်နရက်အင်းစတုံးရက်တုံးရက်ရှိပါသေးရင်ပယ်ရဆာနောက်ထပ်နေပြီးကေရခိုင်တိခေါင်းတောင်းဆိုကမေဆိုရင်ပစ်နှစ်ခုလေးတော့အပိုက်ခံရပါဟောပါရောက်ပါနေပြီးကေကျွန်တော်တို့နိုင်ငံခရအတိအသီးမှာရောင်းဟင်းနေတဲ့ကျွန်တော်တို့အမျိုးတို့အတွက်နေပြီးကေ
แล้วงั้นพอที่แบบปองบ้านนี่ไงดิปองบ้านนี่ขามาโอ้ที่เขาจะต้องไล่ต้องไล่รีบีอย่างที่เขาเชื่อคนนี้ที่ดาวน์โหลดสวีก็เฟซบุ๊กที่มาเปลี่ยนต้องใช้ดูเชื่อเราเห็นกันต่ออ๋องั้นใช้ดูงั้นเอามาใช้กันในวิกิก็ใช้ดูมองเชื่อด้วยมองด้วยต้องเลยโอ้ยมองกันต่อเอ้ยงั้นใช้ดูเชื่อในวิกิงั้นตัวที่เขาต้องทำเลยแบบใส่เชื่อมาหุ่นนี้มาในวิกิอ่ะเล่าๆนี่ไงดิปองบ้านสอนเรื่องอะไรต่อไอ้ที่เขาเชื่อต้องเท่าไอ้ที่เขาเชื่อน่าท้องยองนะในวิกิใส่เชื่อนั่นลงบ้านเชื่อกันในวิกิสกิชิโยชอนในบาซีสุวิกิอาการยังเช่นเนี้ยโลบิซาไปบาร์เลยฟิสบอกกันกันด้วยในวิกิแรปเปอร์แรปเปอร์อ่ะไปแข่งดราก้อนเลยจะนอนในวิกิยูทูบเชนเนลคุณเล่าท่าบาร์เลยยังยูทูบเชนเนลมาเล่าเล่าวิกิตีข้อที่ในวิกิต้องสุดระบายยูทูบเชนเนลกันในวิกิต้องท่าเลยฟิสบอกกูเลยจ้ะยูทูบเชนเนลกันต้องท่าเลยตีข้อกูเลยจ้ะจะนอนต้องพิบาร์เลยยูทูบมาต้องพิบาร์เลยฟิสบอกปิสกันในวิกิอ่ะไปแข่งอ่ะบอลเลยมันได้บาร์เลยเด็กตาขาดเรียนเจ้าเราเองอันยูรู้ต้องสุดท้ายที่ท้องที่ตอนนั้นมาฟังเพลงสตีมาตั้งเพลงสตีชีบาร์เลยยังสักการณ์หนึ่งเด็กตอนนั้นเฟซบุ๊กไปขันเลยอะไรขามาตอนนั้นตั้งรูปมาไล่สตีให้บาร์เลยยังสตีกูน่าเล็บสีชมบาร์เลยตัดอีกรอบอ่ะเ